အမရာကိုချစ်တဲ့သူတွေရောဝေဖန်တဲ့သူတွေကိုပါအားလုံးကိုမေတ္တာပို့ပေးပါရစေဆိုရဲမိတ်ဆွေနီဖောင်းမြန်မာဝင်နာဆုရှင်အမရာဘူးပြီးခဲ့တဲ့ရှင်ပိုင်းအတွင်းကဒီမှာပြုလုပ်ခဲ့တဲ့မိတ်ဆွေနီဖောင်းမြန်မာ2020အမရာဘူးဒီအလားမဲ့ပြိုင်ဝင်မှာတော့ကျိုင်းတော်မျိုးကိုစားပြုအလားမဲ့အမရာဘူးကဝင်နာဆုရရှိသွားခဲ့တာဖြစ်ပါတယ်အမရာဘူးဆွေရသွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့သူမအား
ဝိပန်ပြောဆိုခံရမှုတွေနဲ့ပတ်သက်ပြီးတော့အမေရိကကုလိုပဲပြောကြားလာခဲ့ပါတယ်အမေရိကရဲ့အင်တာဗျူးဗီဒီယိုတွေအောက်မှာတချို့ကရှုပ်ဆိုးတယ်လာလင်းမလာဘူးလို့ဝါတယ်လို့ရှင်းသားထားကြတာတွေ့ရပါတယ်အမေရိကရုပ်ပိုင်းဆိုင်ရာအားနည်းချက်လေးတွေရှိတာသိပေမဲ့အရင်ရုပ်ဆိုးနေရတော့မဟုတ်ပါဘူးအမေရိကမော်ရီဆန်လုပ်ကလေးကဒီပိုင်ဝင်းမပြိုင်ခင်အထိအော်ရီဂျင်နယ်တိုင်းမင်းနေခဲ့တာပါ
ရှင်သားစစ်လေးကိုထဲတာကမင်္ဂလိရိအတွက်တော်တော်စဉ်းစားရတဲ့အရာပါပြီးတော့နှကောင်းပေါ့အမရနှကောင်းကပြားနေရတဲ့အခါကျတော့ဘေဘက်ကတဘုံဆိုင်မပုံးမလောက်အဲ့ဒါကြောင့်နှကောင်းကိုလည်းခွဲစိတ်ပြုပြင်ထားတာပါအမရကအရှုပ်ပိုင်းဆိုင်ရာအားနဲ့ချက်လေးတွေရှိပေမဲ့အရန်ကြီးရုပ်စုတွေထဲမှာမပါပါဘူးတချို့ပြောနေတယ်လို့ဝါရီဆိုတာအမရလေးသိပါတယ်ခါနဲ့ပိုင်မှာအစီရိရှိနေရပေါ့ဒါကြောင့်မို့လေအမရ
ခုလိုဆူရတယ်လို့လည်းထင်ပါတယ်။နိလဘယ်အားနဲ့ဘုရားရှိခိုးတယ်။ပရိသတ်တွေဝေဖန်ကြတယ်ဆိုတာကလည်းအမရကိုပို့ပြီးကောင်းစေခြင်းလို့ပြုပြင်စေခြင်းလို့ပြောကြတယ်ဆိုတာသိပါတယ်။အမရပြုပြင်သွားမှာပါ။အကောင်းဆုံးပြအောင်ကြိုးစားသွားမှာပါ။အခုလိုလေအမရဝင်းသားဆူရသွားလို့ဆိုပြီးမန္တတမျိုးလည်းမရှိသလိုသူများကလည်းနှိမ့်ချပြီးမဆက်ဆံပါဘူး။ဒါပေမဲ့အမရကိုအားပေးစေခြင်းနဲ့အမရရဲ့အင်တာဗျူးတွေမှာတချို့ကောမန့်တွေကဒီအလှမယ်ကလည်းမချောဘူး။အမပေးတော့ဦးတခြားနိုင်ငံကအလှမယ်ကိုပဲအပေးတော့မယ်ဆိုပြီးရေးပြထားတာတွေ့ရတဲ့အတွက်တကယ်စင်ကောင်းဖြစ်မိတယ်။အမရကနိုင်ငံရဲ့အားမှာမြန်မာနိုင်ငံကိုစားမျိုးဖြစ်တောင်းရောက်ရှင်မြိုင်ရမှာပါ။ဒါကြောင့်မို့အမရကိုချစ်တဲ့သူဖြစ်ဖြစ်မချစ်တဲ့သူဖြစ်ဖြစ်အားပေးစေချင်တယ်။နိုင်ငံသားမှာသွားပြိုင်နေခါ National Director ရော City Director ရောလိုက်နိုင်ချင်မှလိုက်နိုင်မယ်။သူတို့မလိုက်နိုင်ရင်အမရတယောက်တည်းတောင်းရမယ်ဆိုပြီးတော့အမရကိုပြောလှတယ်။တောင်းရမယ့်နိုင်ငံကတော်တော်ဝေးရလို့ပြောတယ်။အဲ့ဒါကြောင့်မို့အမရကိုအားပေးစေချင်တယ်။အမရကိုအပြစ်မမြင်ကြပါနဲ့ပရိသတ်ကပေးတဲ့ခွန်အားနဲ့နိုင်ငံသားကအလှမယ်တွေကြောင့်မှအမရတယောက်တည်းသွားပြန်ရမှာပါသူများနိုင်ငံဒီမှာကကိုကြိုက်တဲ့အလှမယ်ကိုအားပေးတာကအားပေးတာတသက်ပါကံဝဲကထွက်လာတဲ့ result ကိုလည်းလက်ခံနိုင်ကြတယ်နိုင်ငံသားကအလှမယ်တွေကကြတော့နှစ်ပေါင်းများစွာ training ဆင်းပြီးတော့လေ့ကျင့်ခဲ့ကြတာအမရတို့ကကြတော့ဒီပြိုင်ပွဲဝင်မယ်ဆိုတော့အချိန်ကတစ်လနှစ်လပဲချိန်ရတယ်ဒါကြောင့်မို့နိုင်ငံတကာကအလှမယ်တွေနဲ့ရှင်းလို့မရပါဘူးဒီတလနှစ်လအတွင်းမှာလူတိုင်းကပြောလာတဲ့ကြံ့ညာတွေကိုခေါင်းနှိပ်ထည့်ပြီးတော့ပြုပြင်ရတယ်။ဂျပန်ဆိုင်ရာဘူဒ္ဓဘိုင်ဆိုင်ရာတွေအတွက်လေ့လာရတယ်။အမရရန်စ조사ပြုပြင်ခဲ့ပြီးမှပရိသတ်ရှေ့ကိုအခုဒီပုံစံနဲ့ထွက်လာနိုင်ခဲ့တာပါ။အရင်ကအမရပုံစံကဒီလိုမဟုတ်ပါဘူး။အမရရန်ကို조사ခဲ့ပါတယ်။အခုလည်းပရိသတ်တွေဝေဖန်ကြတဲ့အတိုင်းအမရခါနဲ့ပိုင်းမှာပေါမစီတွေရှိနေပါတယ်။အဲ့တော့အခုဂျင်းအပ်ထားပါပြီ။ brain ပိုင်းအတွက်လည်းအမရကအင်္ဂလိပ်စာအားနေတော့အင်္ဂလိပ်စာသင်ဖို့ဆရာမနဲ့အပ်ထားပါတယ်။အမရာတရနေ့ရနားပြရနဲ့ဆက်စ조사သွားမှာပါအခုကျတော့အမရာကိုပြစ်တင်နေကြတာတွေမြင်ရတော့အယမ်းစင်ကောင်းဖြစ်ရတယ်။ဒါပေမဲ့အမရာကိုချစ်တဲ့သူဖြစ်ဖြစ်မုန်းတဲ့သူပဲဖြစ်ဖြစ်အမရာကအမြဲတမ်းမေတ္တာပို့ပေးပါတယ်။အမရာကိုလည်းအပြစ်မတင်ကြပဲနဲ့နိုင်ငံကိုစားမြို့လှမယ်နေနဲ့အားပေးကြပါလို့မေတ္တာရက်ခံခြင်းပါတယ်ဆိုပြီးတော့ Miss Universe မြန်မာ2020ဝင်းနာဆုရှင်ဖြစ်တဲ့အမရာဘူကပြောပြခဲ့တာဖြစ်ပါတယ်။အမရာဘူကတော့မြန်မာနိုင်ငံကိုစားမြို့လှမယ်ဖြစ်Miss Universe 2020ပြိုင်ပွဲကြီးမှာနိုင်ငံတကာအလှမယ်တွေကြားမှာတောင်းရောက်ရှင်မြန်ရမှာပဲဖြစ်ပါတယ်။အမရဘူကိုဝေဖန်နေသူတွေရှိပေမဲ့ချစ်ခင်အားပေးတဲ့ပရိသတ်တွေလည်းရှိနေပါတယ်။ဟုတ်ကဲ့ပါကျမတို့ရဲ့ဗီဒီယိုလေးကိုဒီမှာပဲရှင်းနာပြရစီရှင်။နောက်နေ့ဒီမှာလေးကျမက Celebrity ရဲ့နောက်ဆုံးမသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်ကျမတို့ရဲ့ Channel လေးကို Like and Subscribe လေးလုပ်ပေးကြပါဦးနော်။